မလေးတိုင်းဒေသကြီးမလိုင်မြို့နယ်နိုင်ငံစီဝါမြင့်နေရေးစီမံကိန်းကြီးကြပ်မှုကော်မတီကကြီးမှု၍နိုင်ငံစီဝါမြင့်နေရေးရန်ပုံငွေဖြင့်ဆောင်ရွက်မဲ့စီမံကိန်းရှင်းလင်းပွဲနှင့်စီမံကိန်းကြီးရွာများစီစစ်ရွေးချယ်ခြင်းခန္ဓာကိုယမန်နေ့ညနေ 3:00 အချိန်ကမြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနအစည်းအဝေးခန့်မှန်း၌ကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်။ဆိုပါစီမံကိန်းရှင်းလင်းပွဲတွင်မြို့နယ်စီမံကိန်းကြီးကြပ်မှုကော်မတီဥက္ကဋ္ဌမြို့နယ်စီမံအုပ်ချုပ်ရေးဖွဲ့ဥက္ကဋ္ဌမြို့နယ်အုပ်ချုပ်ရေးမှူးဦးစွန်မင်းထက်ကနိုင်ငံစီဝါမြင့်တင်ရေးရန်ပုံငွေဖြင့်ဆောင်ရွက်မဲ့လုပ်ငန်းများနှင့်ပတ်သက်၍ရည်ရွယ်ချက်များမိမိတို့မြို့နယ်နှင့်အကျုံးဝင်သည့်စိုက်ပျိုးရေး၊မွေးမြူရေး၊သမဝါယမ MSME လုပ်ငန်းများနှင့်ပတ်သက်၍စီမံကိန်းအဆိုပြုလာရှောက်ထားဆောင်ရွက်နိုင်ကြောင်းချင်းငွေအမျိုးအစားလိုက်ချီယူနိုင်သည့်ချင်းငွေပမာဏနှင့်ထုတ်ချေးသင့်သည့်ကာလအတူနှုံနှင့်စီမံကိန်းကာလသတ်မှတ်ချက်များစီမံကိန်းလုပ်ငန်းဆောင်ရွက်မဲ့တူးချင်းအစုဖွဲ့စနစ်တမောက်မှအတင်းစနစ်ပုံစံများနှင့်ပတ်သက်၍ပါဝါပွိုင်းဖြင့်အသေးစိတ်ချပြရှင်းလင်းဆွေးနွေးခဲ့ပါသည်။အဲ့ဒီနောက်မြို့နယ်တမောက်ဝမဦးစီမူဦးစော်လင်းကူမှချင်းငွေနှင့်ပတ်သက်၍သမဝါယမအသင်းပုံစံနှင့်ချစ်ပေးသွားမည်ဖြစ်၍မိမိတို့ကြီးရွာမှအသင်းများနှင့်ချိတ်ဆက်ဆောင်ရွက်သွားရန်ရှင်းလင်းပြောကြားခဲ့ပါသည်။အဲ့ဒီနောက်မြို့နယ်စီမံကိန်းကြီးကြပ်မှုကော်မတီတွင်ရေးမှူးမြို့နယ်စိုက်ပျိုးရေးဦးစီးရာရှိဦးဆန်းယူနှင့်တွဲဘက်တွင်ရေးမှူးမြို့နယ်မွေးမြူရေးနှင့်ကုသရေးဦးစီးဌာနမြို့နယ်ဦးစီးမှူးဒေါက်တာတင်ဆိုးနိုင်တို့ကသက်ဆိုင်ရာကဏ္ဍအလိုက်ချပြဆွေးနွေးခဲ့ပြီးရှင်းငွေရယူမည်ကြီးရွာများအတွက်အမျိုးသမီး40ရာခိုင်နှုန်းပါဝင်တဲ့ကြီးရွာကော်မတီ9ဦးတို့ဟာအတူပြုရွေးချယ်ဖွဲ့စည်းပေးခဲ့ပါတယ်။အဆိုပါနိုင်ငံစီဝါမြင့်နေရန်ပုံငွေအစီအစဉ်ဖြင့်ချင်းငွေများထုတ်ချေးပေးမိအစီအစဉ်နဲ့ပတ်သက်၍ဒေသခံလုပ်ငန်းရှင်များရဲ့ရင်းနှွေးစကားတံကိုလည်းယခုလိုကြားသိခဲ့ရပါတယ်။ကျွန်တော်ကတော့မလိုက်မျိုးနဲ့ကျက်စဲကြီးရွာဦးစုအချင်းကြီးကြီးရွာမှတပိုင်းတနိုင်လုပ်ငန်းရှင်ဖြစ်တဲ့ဝန်ကလုပ်ငန်းရှင်ပိုင်ရှင်တူဖြစ်ပြီးကျွန်တော်နာမည်ကတော့ကုတင်ထုံမိုးဖြစ်ပါတယ်ကျွန်တော်တို့အခုလုပ်နေတဲ့ဝန်ကလုပ်ငန်းဟာဆိုရင်ကျွန်တော်တို့မလိုင်မျိုးနယ်ဒေသထွက်မလိုင်နံပါတ်5ဝါမကုံချမ်းအဖြစ်ရယူပြီးဝန်ကလုပ်ငန်းကိုချိုးတဲ့အဖြစ်လုပ်ထုတ်လုပ်ပြီးကျွန်တော်တို့မြန်မာနိုင်ငံအတွင်းမှာရှိတဲ့ရှမ်းပြည်ဒေသမှာဒေသကြီးမျိုးများဖြစ်သောတောင်ကြီးလင်းခေမိုးနဲ့ပိုပိုမိုင်းရှူနဲ့အခြားမျိုးများကိုမှာယူတယ်လို့ပို့ပေးရပါတယ်ကျွန်တော်တို့မှာဘိုင်းတိုင်းလုပ်ငန်းဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့အရင်းနီးနယ်တော့ကြောင့်ကျွန်တော်တို့မှာဘိုင်းတိုင်းငန်းလေးတာလောက်ရတဲ့အတွက်ထင်တယ်လို့ထုတ်ယူနိုင်ထုတ်လို့နိုင်မှုမရှိပါဘူးကြေးရတရားထုတ်ပုံတစ်ခုဖြစ်အောင်လဲထောက်ရကောင်းတယ်ပို့လို့ဒါနှုံးပြအောင်မြင်မှာဖြစ်ပါတယ်။ကျွန်တော်ကတော့ဒီမလိုင်မြို့နယ်မှာဦးစားကြက်နဲ့ဦးစားဘဲကိုတန်တဲ့ပိုင်းအကောင900အကောင600နဲ့အကောင1000တိအောင်ဝင်းမြူနေရဖြစ်ပါတယ်။အဲ့လိုဝင်းမြူနေတဲ့ကာလမှာယခုနေတဲ့နိုင်ငံတော်ကနေပြီးတော့ကြီးရဖွံ့ဖြိုးတိုးတက်ရေးရန်မုံငွေအတွက်ဆိုပြီးတော့ငွေကြီးတွေကျွန်တော်တို့ကိုချပြကြဖြစ်ပါတယ်။အဲ့ဒီကြောင့်ကျွန်တော်တို့တန်တဲ့ပိုင်းလုပ်ငန်းကနေပြီးတော့ဟဲ့အလက်တန်းသားလုပ်ငန်းတွေဖြစ်အောင်ကျွန်တော်ကနေတော့တိုးချက်ဆောင်ရွက်ပါဖြစ်ပါတယ်ခင်ဗျာ။အဲ့လိုကျွန်တော်တို့အနေနဲ့ကိုဟာထောက်ပံ့မှုတွေပေးတဲ့အတွက်ကြောင့်မလို့ကျွန်တော်အနေနဲ့ဟာအစာစီးတွေလုပ်ငန်းကိုင်ငန်းစီးတွေအစာဝတ်စီးတွေကြည့်တဲ့အချိန်မှာယခုလိုမျိုးခြားပြတဲ့အတွက်ကြောင့်ကျွန်တော်အနေနဲ့လုပ်ငန်းတည်တည်လျာနေပြီးတော့အကြီးအထည်အောင်ဆွဲတိုင်လာဖြစ်ပါတယ်။ဒါကြောင့်မလို့ဟာအဲ့ဒီကနေပြီးတော့ကျွန်တော်ရက်ရွာတရွာအတွက်ကျွန်တော်အနေနဲ့ဆိုလို့ရှိရင်လုပ်ငန်းတိုင်းမှာဖြစ်ပေဆုံးတော်လဲထပ်ပြီးတော့ကျွန်တော်အနေနဲ့နိုင်ငံတော်ကခြားပြတဲ့အတွက်ကြောင့်လို့ရှိရင်ကျွန်တော်ရက်ရွာပတ်ဦးအနီးပတ်ဝန်းကျင်တည်အောင်ဟာကုန်ပြည်များကိုဈေးနှုန်းချုပ်သာကြပြီးကျပြီးတော့ကြားနိုင်မှာဖြစ်ပါတယ်။အဲ့လိုဆောင်းနိုင်အောင်ကျွန်တော်တို့ကိုအဓိကကူညီပေးမှုပေးတဲ့နိုင်ငံအကြီးအကဲများနဲ့ဒီကျွန်တော်တို့မလာမြို့နယ်မှာရှိတဲ့အကြီးအကဲများအားလုံးကိုကျေးဇူးဥပဒေအရရရှိပါတယ်ခင်ဗျာ။ဆိုပါလုပ်ငန်းစီမံကိန်းရှင်းလင်းပွဲသူမြို့နယ်စီမံကိန်းကြီးကြပ်မှုကော်မတီဝင်များရပ်ကွက်ကြီးရွာအုပ်စု56အုပ်စုမှအုပ်ချုပ်ရေးမှုနှင့်စည်ရေးဝန်ထမ်းများစိုက်ပျိုးရေးမွေးမြူရေးတပိုင်းတနိုင်လုပ်ငန်းရှင်များစုစုပေါင်း290ဦးတက်ရောက်ခဲ့တယ်လို့သိရပါတယ်။ဒီသတင်းကိုအောင်သေးမလိုင်ပြန်ဆက်ကပေးပို့ထားပါတယ်။